အနန္တတကုရှင်ဖရာသခင်ဤနှုတ်ကပတ်တော်များကိုဖဲ့ယွပြခြင်းများဤစာညွန့်ပေါင်းလက်တွေ့ကြသောဖရာသခင်ဆိုသည်မှာဖရာသခင်ကိုတော်တိုင်ဖြစ်သည်ကိုသင်သိသင့်သည်လက်တွေ့ကြသောဖရာသခင်အကြောင်းသင်ဘာသိသင့်သနည်းလက်တွေ့ကြသောဖရာသခင်ဆိုသည်မှာဝိညာဉ်တော်ပုဂ္ဂိုလ်တော်နှင့်နှုတ်ကပတ်တော်တို့ပေါင်းဆက်ထားသည်သူဖြစ်သည်ဤသည်မှာလက်တွေ့ကြသောဖရာသခင်၏အ내အမှန်ဖြစ်သည်အကယ်၍သင်သည်ပုဂ္ဂိုလ်တော်ကိုသာသိပြီးသူဤအလေးအကျင့်များနှင့်ပင်ကိုအည်သွေးတို့ကိုသာသိပြီးဝိညာဉ်တော်ဤအလုတ်ကိုမသိလျင်သို့မဟုတ်လူစာတီတွင်ဝိညာဉ်တော်အဘယ်အလုတ်လုတ်သည်ကိုသင်မသိလျင်ဝိညာဉ်တော်နှင့်နှုတ်ကပတ်တော်ကိုသာသင်အာယုဆိုင်ပြီးလက်တွေ့ကြသောဘုရားသခင်၌ဘုရားသခင်ဤဝိညာဉ်တော်အလုတ်လုတ်ခြင်းကိုမသိပဲဝိညာဉ်တော်ရှိတွင်သာသင်ဆုတောင်းလျင်ယင်းမှာလက်တွေ့ကြသောဘုရားသခင်ကိုသင်မသိကြောင်းသက်သေပင်ဖြစ်ပါသည်လက်တွေ့ကြသောဘုရားသခင်အကြောင်းသိခြင်းတွင်ကိုတော်ဤနှုတ်ကပတ်တော်များကိုသိခြင်းနှင့်တွေ့ကြုံခြင်းတန်ရှင်းသောဝိညာဉ်တော်အလုတ်ဤစီးမြင်းများနှင့်ဥပရိသများကိုနားလည်ခြင်းလူစာတီတဲတွင်ဖျားသခင်ဤဝိညာဉ်တော်မိခဲ့သို့အလုတ်လုတ်ပုံကိုနားလေခြင်းတို့ပါဝင်သည်ထို့ကြောင့်ဖျားသခင်ဤလူစာတီတဲတွင်ပြုလုပ်သည့်အမှုအရာတိုင်းကိုဝိညာဉ်တော်ကစီမံခန့်ခွဲကြောင်းနှင့်ကိုတော်မိန့်တော်မူသောစကားတို့မှာဝိညာဉ်တော်ဤတိုက်ရိုက်ဖော်ပြချက်ဖြစ်ကြောင်းတို့ကိုသိရမည်ဖြစ်ကြောင်းလေပါဝင်သည်ထို့ကြောင့်လက်တွေ့ကြသောဖျားသခင်အကြောင်းသင်သိလိုပါကလူတဘာဝအဖြစ်ဖြစ်စေဖျားသခင်ဤသဘောတဘာဝအဖြစ်ဖြစ်စေဖျားသခင်မိတို့အလုတ်လုတ်သည်ဆိုသည်ကိုရှင်းဥစွာသင်သိရမည်ဖြစ်ပြီးထို့ကြောင့်ပင်လူသားများအလုံးဆက်ဆံရသည်ဝိညာဉ်တော်ဤဖော်ပြချက်များကိုဤအချက်ကအလေးထားခြင်းဖြစ်သည်ဝိညာဉ်တော်ဤဖော်ပြချက်များတွင်မြည်သည့်အရာများပါဝင်သည်လက်တွေ့ကြသောဘုရားသခင်သည်တခါတရံလူတဘာဝအဖြစ်အလုတ်လုတ်ပြီးတခါတရံဘုရားဤသဘောတဘာဝအဖြစ်အလုတ်လုတ်သည်သို့သောရှိပူရအားဖြင့်ထိုနှစ်ချက်စလုံးတွင်ဝိညာဉ်တော်မှာအချက်အချာဖြစ်သည်လူသားတို့အထဲတွင်ရှိသောမိသည့်ဝိညာဉ်မဆိုသည်၎င်းတို့၏အပြင်းပန်းဖော်ပြခြင်းဖြစ်သည်ဝိညာဉ်တော်သည်ပုံမှန်အားဖြင့်အလုတ်လုတ်သည်သို့သောဝိညာဉ်တော်အားဖြင့်ကိုတော်ဤဥတီချက်နှစ်ပိုင်းရှိသည်တပိုင်းမှာလူတဘာဝအဖြစ်ကိုရောဤအလုတ်ဖြစ်ပြီးအခြားတပိုင်းမှာဖျားဤသဘောတဘာဝအဖြစ်ကိုရောဤအလုတ်ဖြစ်သည်သင်သည်ဤအချက်ကိုရှင်းလင်းစွာသိသင့်သည်ဝိညာဉ်တော်ဤအလုတ်မှာအခြေအနေများအလိုက်ကွဲပြားသည်ကိုရောဤလူသားအလုတ်ကိုလိုအပ်လာသောအခါဝိညာဉ်တော်ကဤလူသားအလုတ်ကိုညွှန်ပြပြီးကိုတော်ဤဖျားသဘောတဘာဝနှင့်ဆိုင်သောအလုတ်ကလိုအပ်လာသောအခါထိုအမှုကိုဒိုက်ရိုက်လှုပ်ဆောင်ရန်ဖျားဤသဘောတဘာဝကပေါ်လာသည်အဘယ်ကြောင့်ဆိုသောဖျားသခင်သည်လူစာတိအထဲတွင်အလုတ်လုတ်ပြီးလူစာတိအထဲတွင်ပေါ်လာသောကြောင့်သူသည်လူတဘာဝအဖြစ်၎င်း
พยาอีตบอตบาวาอาเพียนละกาวนำยูลงอาเพียนอัลโลลดีลูดารูอีตุยตาลูอัชมยากูพี่ซีเปียนอัตวละกาวลูดาเนกูโรจาสสันอีกูลวยกูชอมอสียนอัตวละกาวพยาตะเคนอีและด้วยชีเดียเนตามันพี่มูรูกูละกาวดูชูเมียนกวนกูเปียนอัตวละกาวพยาตะเคนอีวุ่นเย็นดอดีลูซาดีเดดูเส้นจวาลากาลูดารูจารุนชีบีลูดารูเนอดูนิทายงาลูดารูเนสัสสันดีกูละกาวดูด้วยเมียนกวนกูเปียนอัตวละกาวลูตบอตบาวาชีกูรออีอัลโลกูวุ่นเย็นดอกาแลนยมปีดีกูรออีพยาตบอตบาวาชีอัลโลดีลูดารูอัตวะอัตตกูทอบปันปียันลูดารูอีสิทธิบรามยากูเปียงเลอยู่ลูซาดีเรไนวุ่นเย็นดออีปอบ่าวลามูกูอำนาจใดชื่อเมียนบูอขွင့်ปีจินอาภิญอปิวตบอส่งดีบะมาลูดารูกูอะยายาอัตวะแลนญ่นปียันผิดติอธิกามาลูดารูอีอัตตาไนจีทวามูดีพยาอีตบอตบาวาเจชีพยาตะเคนอีอลุงเนนุกบัดดอมยามาตะเซนดายใหญ่ซ้วนซองยาชีนายดิลูดามยาดิพยาอีตบอตบาวาเจชีพยาตะเคนอีอลุงกูละขันมาตาละกองโดดิมิมิโรอีสิทธิ์ตบอราเปียงเลเชนมยากูซ้วนซองยาชีนายมาเลยมีโทคามาตาละกองดูอีวุ่นเย็นเดรินสันดาปีวาไหนบาดีพยาตะเคนอีอู้ส่องลำปยามูปันมูมูเนลูตะบาวาเดชิทอบปันมูมยาผิดดอลูตะบาวาเดชิอโลกูป้องสันมาดาลิงพยาตะเคนอีอโลสันดากูลูดารุปี้สีไหนบาดีชะนี่ปโยดีและด้วยจาดอพยาตะเคนกูโรไรมาลูตบาวาอาพิยอพยาอีตบอตบาวาอาพิยมาอัลโลลดีและด้วยจาดอพยาตะเคนโปลาจินพิยกูโรอีปงมันลูดาอัลโลเนอตัตตากูโรอีปีปีสงดีพยาตะบอตบาวาเนตัดสายดออัลโลดูกูยาชีออมเย็นดีกูรออีลูตภาวะเนี่ยพยาอีตบอตภาวะดูกูตะคู่เรอภิปองซีทาบีโทนะคู่ลงอีอลุ้มมานุกบัดตออาภิปี้เหมี่ยวติลูตภาวะรินผิดเสพยาอีตบอตภาวะรินผิดเสกูรอดีนุกบัดตอเมียกูมั่วซูติพยาตะเคนดีลูตบาวาเดรื่นอโลลุดออคาลูดามิวหน่วยอิบาดาสกากูปโยดีโตมาดาลูดารุใส่ဝင်ซาปีนาเลจาบาเลยมีกูรออินุกบัดตอรุกูยูชินซวาเปียวทาปีนาเลยาลွယ်ดีอะตั่วชินดูกูลูดาอาลุงดูทันทอบปั่นไปไหนดีอีลูมยาดีอติปัญญาจ่วยวะดีผิดสิปัญญาเยอาเนดีผิดสิพยาทะเคนอีนุกบัดดอรูกูตูรุอาลุงละขันยาชีไหนจาดีพยาอีตบอตบาวะเดชิพยาทะเคนอีอะลุกูนุกบัดดอมยามาตะเซนส่องยั่วติทูอะลุ้มมาทอบปั่นจินเนี่ยปี้วาติอะแตเนี่ยปี้วาติทูอะลุ้มไนลูดารุอัจจัญญะมะภิญซ้นทินจินมะชิลูดารุนิดตมุมะมะปาวินทูภิญลูดารุอิอะกั่นอัตตะมะมะปาชิต
Taman Ludabawa I, Pao Adaida Abienba Duen Shi I. To a logo, Lusa Dire Naile, Sao Yue Di. Dudo, Lagang Di, Wunyan Do I, Dayai Popia Jet Piet Di. Again, we, Luda Rudi, Ludabawa De Shi, Payadakin e a logo da lien, Lekambaga. Lagang do di, a chudo nebe a dwindwin. Mimi gu mimi, Ganta tale mi, Pipadi. Tujang, Lagang do dwin, a neng e bianle dwabuya, Xi xi gandwe so ma jin, Biu bian jin ne, so ma be bian jin do. Luba lay me. Then shindo winyan do e alo. Thumaho. Then shindo winyan do e. Miamau do ma bali. Thuro di. Lan hao mia guda. Amiran. Kugu niba lay me. Paya the boda bawa e alo pienda. E yoga mia ne. Chu de genugu. Bubin nine ba lay me. To a kamada, Ludamia, Bibi so nine body. Going to a so margin, eh? Bubin genugo. A pee gin asa. A beautiful soundy. A town of banda, Lubadi. Choyen gemiago. Bianle bubin yan. No good doggo, a don't bujin. Ludaro e, a chee in the rango, popyayan. No good doggo, a don't bujin. Ludaro e, a dead damya. Ludaro e, point hard jet die. Ludaro e, a beautiful rango, lanyoyan. No good domyago, a don't bujin. Ludaro e, January jamya. Say bow wins a mumiago. Poor tope ya dian. No go bad domiago. A don't be gentle. Lu at thee. Edi ma. Let do it jado. Pay other can eat a loaf. A sit a man pity. To jow. Let do it jado. Pay other can a ball. Then the ball radwin. Then the go raw eat. Ludaba wa shi mau duin. A nyan kan bi. Go ro gu. A ti a ma biu. La kan dindi. To a bien. Paya yi da bo da ba wa ne. Da sign do a lo ne. No go ba do miya gu le. La kan ga. Na gan dindi. Paya da ken yi. Lusa di nai bo la mu su di ma. Paya da ken yi. Winyan do e alone ne. No gabat do a long do di. Guro e. Bong man ludaba wa ne. Guro can you do. Sa di kanda ma de sen. Lo sound di hu. Su lu di. Deni a pien. Paya the can e winyan do di. Guro e. Luda a logo len yon bi. Luza di de shi. Paya the bo the bawa e a logo, low soundy. Lusa digo can you do? Paya the can tandwin. Lu the bawa de she. Paya the can eat a low ne. Paya eat the bo the bawa. A joint may pido a low. In the mule longo, then do it ninety. E the ma. Lusa de night. Let do it jado. Paya the can bola mu e. A man to get a ye ba moving, pibadi. E a chego, then shen lenzoa, dreaming nine baga. Paya the can e. A mew mew do, ganta alone do ne. Then sato in nine ba lay me. Paya e the bo the ba wa de she. Goro e a low boring. A gong zo, a long a john shumian jen ne. Ludaba wa de she.
ကိုယ်တော်ဤအလုပ်ပေါ်တွင်အထင်အမြင်အလွန်သေးခြင်းတို့ကိုသင်ရပ်တန့်လိမ့်မည်ဖြစ်ပြီးအစောမရောက်ဘဲလမ်းမလွဲသွားဘဲနေမည်ဖြစ်သည်။ရှေးဘုရားအားဖြင့်လက်တွေ့ကြသောဖျားသခင်ဤအနက်အတိတ်ပဲမှာဝိညာဉ်တော်ကလမ်းညွှန်ပြီးသောကိုယ်တော်ဤလူတစ်ပါးဝအလုပ်နှင့် ဖျားဤတဘောတဘာဝအလုပ်တို့ကိုသူဤလူစားတီမှတစဉ်ဖော်ပြခြင်းဖြစ်သည်ထို့ကြောင့်လူသားများကကိုတော်သည်ထင်ရှားကြောင်းအသက်ရှိကြောင်းနှင့်စစ်မှန်ကြောင်းအမှန်တကယ်ဖြစ်ကြောင်းမြင်တွေ့ရမည်ဖြစ်ပါသည် လူတဘာဝတည်းရှိဖျားသခင်ဝိညာဉ်တော်၏အလုပ်တွင်တိုးတက်ပြောင်းလဲဖြစ်ပေါ်မှုအဆင့်များရှိသည်လူတဘာဝကိုပြီးပြည့်စုံအောင်ပြုလုပ်ခြင်းဖြင့်ဝိညာဉ်တော်၏လမ်းညွှန်မှုကိုသူ၏လူတဘာဝမှလက်ခံရရှိနိုင်ရန်ကိုယ်တော်လှုပ်ဆောင်သည်ထို့နောက်တွင် ကိုယ်တော်၏လူတဘာဝသည်အသင်းတော်များကိုပံ့ပိုးခြင်းနှင့်ဥဆောင်လမ်းပြခြင်းတို့ကိုလှုပ်ဆောင်နိုင်၏။ယင်းမှာဖျားသခင်၏ပုံမှန်အလုပ်၏ဖော်ပြချက်တစ်ခုဖြစ်သည်။ထို့ကြောင့်လူတဘာဝတည်းရှိဖျားသခင်အလုပ်၏စီးမြဲဥပဒေသားများကို သင်ရှင်းရှင်းလင်းလင်းမြင်နိုင်မှလူတဘာဝတည်းရှိဖျားသခင်၏အလုပ်အကြောင်းနှင့်ပတ်သက်သည့်အယူအဆများရှိရန်သင်၌အလားအလာမရှိမီဖြစ်သည်။အခြားမည်သည့်အရာကိုမျှအမှုထားရန်မလိုဖျားသခင်၏ဝိညာဉ်တော်မှာမမှားယွင်းနိုင်ကိုတော်သည်အမှားအယွင်းမရှိ မှန်ကန်ပါ၏ကိုတော်သည်မိသည့်အရာကိုမျှမမှန်မကန်လုပ်မီမဟုတ်ဖျားဤသဘောတဘာဝနှင့်ဆိုင်သောအလုပ်သည်လူတဘာဝဤစွတ်ဖက်ချက်မပါသောဖျားသခင်အလိုတော်ဤတိုက်ရိုက်ဖော်ပြမှုဖြစ်သည်ပြီးပြည့်စုံအောင်မပြုလုပ်ထားဘဲဝိညာဉ်တော်မှ ได้ใหญ่ลาจึงဖြစ်သည်กูรอดีพยาอิตบอตบาวะ၌อลุ่ลุ่นနိုင်ခြင်းမှာกูรออิปုံမှန်လူတဘာဝကြောင့်ဖြစ်သည်တဘာဝလုံးဖြစ်ရဆိုးဆင်းမြပင်မဟုတ်ပါကြီးတာမန်လူသားတယောက်ကလှုပ်ဆောင်ထားသည့်ပုံရသည် ဖျားသခင်သည်ကောင်းကင်ဘုံမှမြေကြီးပေါ်ကြွလာသည့်အဓိကအကြောင်းရင်းမှာလူစားတီမှတဆင့်ဖျားသခင်၏နှုတ်ကပတ်တော်များကိုဖော်ပြရန်နှင့်လူစားတီကိုအသုံးပြုခြင်းအပြင်ဖျားသခင်ဝိညာဉ်တော်၏အလုပ်ကိုပြီးပြည့်စုံစေရန်ဖြစ်သည်။ယနေ့တွင် လက်တွေ့ကြသောဖျားသခင်အကြောင်းလူသားတို့၏အသိပညာမှာတစ်ဖက်သက်ဆန်လွန်ပြီးလူစားတီခံယူခြင်း၏အရေးပါမှုကိုသူတို့၏နားလည်မှုမှာလည်းအင်မတန်သိနှုတ်လှသည်ဖျားသခင်၏လူစားတီနှင့်ပတ်သက်လာလျင်ကိုရောဤအလုပ်နှင့် နှုတ်ကပတ်တော်များမှတဆင့်ဖျားသခင်၏ဝိညာဉ်တော်သည်အလွန်ကြွယ်ဝကြောင်းလူများမြင်တွေ့ရသည်သို့တော်လည်းမိတို့ပင်စူးစီကားမူဖျားသခင်၏တည်တည်ခံချက်သည်ဖျားသခင်၏ဝိညာဉ်တော်မှအခြေခံအားဖြင့်လာပါသည်လူစာတီ၌ ဖျားသခင်မိသည့်အလုပ်ကိုလုပ်သည်မိသည့်စီးမြဲဥပဒေသားများနှင့်လုပ်သည်
ลูดบ่าวว่าไหนมีดีอยากกูเล่าสาวดีพยาธิเขียนอีดบ่าวดบ่าวว่าไหนมีดีอยากกูเล่าสาวดีซาดีรูปเช่นดีฉันนี่ด้วยอีปกูรู้กูแต่กูก็ไม่รู้เลยมันเส้นสุดด้วยวันนี้รู้กูแต่กูก็ไม่จำเป็นไปดีพยาธิเขียน ลูซาดีเขายูจินเจ้าลูดารูอันเนโซอีอัชกูตีเดนดีลูซาดีกูเขายูดอวันเนโจอีอันเนตารากูตีจินลูซาดีเรชีวันเนโจอีพยาธิบอดบ่าวว่าเนแต่สายดออโลเนลูซาดีเรชีลูดาอโลตูกูตีจิน ลูซาดีเรชีวันเย็นจอยนกบัตโตมีอันเนี่ยพุ่นสู่เจมีอาลงกูและกันเจเน่ลูซาดีกูพยาธิเขียนอีวันเย็นจอมาและยองบงเน่ลูซาดีเรื่องกูรออีตกูรอกูพยาตาบงลูกูด้วยมีเจนดูพิบาร์ดีสูรดีมา ลูซาดีมาดเซนลูดารูดีกางเกงปงชีวันเย็นดอกูตีลาจ่าดีลูดารูจ่าชีและด้วยจ่าดอพยาธิเขียนกูรอรันอีปอท้องลามูดีลูรูอีอายุสามยาเรชีไม่ยี่ยาดอพยาธิเขียนกูรอรันกูป้าเบี้ยวสีดี และด้วยจ่าดอพยาธิเขียนกูรอรังกูลูดารูกูเกจันดีพยาธิเขียนอปอและกางโดอีนากะมูกูดูบ้าสีดีลูซาดีชีพยาธิเขียนวันเย็นดอีพยาธิบอดบ่าวว่าเนี่ยแต่สายดออโลลูซาดีเรชีลูดาอโลดูมาดเซนลูดารูดี พี่เจมเป็นมูกูยาสีบีมีมีแต่ใจสิ่งที่บอกเราเปลี่ยนเลยจริงกูยาสีดีอีดีดาลินวันนี้เราลูซาดีเดจ้าลาจริงอีอันนั้นได้ไปอันมันพิจิตเชื่อมาอดีตก็อาเปียนลูรูดีพี่อาจจะเขียนที่ด้วย พยาธิเขียนกูกูซาบีพยาธิเขียนเจ้าอดีตปัญญารู้กูจูบันยาสียันพิจิตอดีตก็เช่นอาเพียงและด้วยจ่าดอพยาธิเขียนบอลูดารูมีดีตบอราท่าเด่นตันนี้ลูซาดีเขียนอยู่เจ้าลูซาดีไหนนกบัตรบอทองลาเจ้าจ้า ลูซาดีเรพยาธิเขียนอีปอทองลาเจและด้วยจ่าดอพยาธิเขียนอีสาวยาเชมยาเจ้าเต็มปาตีตันนี้ฉันได้ข่าวเรื่องอเป้เจ้ากูอดีตก็เบียวจ่าตันนี้ลูซาดีเขียนอยู่เจนนกบัตรดอลูซาดีดูยาวลาเจเน่ลูซาดีไหนพยาธิเขียนอีปอทองเจน อีอยาอาลงูน่าเลียมีเต็นดูอีวันนี้แต่จานเน่คิดดูกูเฉียดขยุยอีเจ้ายามีกูเต็นดูดีจะพี่พี่น่าเลียลายามีเต็นดูเพราะว่าด้วยเจ้ามีตัวด้วยอีเจ้ายามีกูเต็นดูจะพี่พี่น่าเลียลายามี เสียงเล่นดีอดีตปัญญาชีอามีพยาธิเขียนอีนกบัตรจอมยาโกลูดารูด้วยจงยาดีพิเศษมาตุรุตีดอลูซาดีไนพยาธิเขียนอีนกบัตรจอปอทอมูพิเศษอาจารย์เป็นพิจิตรพยาธิเขียนอีนกบัตรจอมยาโกตุรุจงด้วยคันซายาลีลีพยาธิเขียนอีวันเย็นดอโก
Bomo Dila Lili Piti. Pia the King E. Nogaba Domiago. Jong Dui Kanzaja Madison. Winyan Dor a low E. Senior Ubadi Damiago. Thuru Nale the Bobo Lanai Mi Pippi. Let Dui Jado, Pia the King Guru Rango. Dila Mi Pippadi. Amanda Gary. Pia the Candy. Lurugu. ပြေဆုံးအောင်ပြုလုပ်၍၎င်းတို့ကိုရယူပြီးသောအခါတွင်၎င်းတို့ကိုလက်တွေ့ကြသောဖျားသခင်၏ဆောင်ရွက်ချက်များကိုသိစေသည်လူသားတိခံယူခြင်း၏အမှန်တကယ်အရေးပါမှုနှင့်လူသားတို့ရှေ့မောက်တွင်ဖျားသခင်၏ဝိညာဉ်တော်အမှန်တကယ်ပေါ်ထွန်းလာကြောင်းပြသပို့ရန်အတွက်လက်တွေ့ကြသော ဖျားသခင်၏အလုပ်ကိုကိုရောအသုံးပြုပါသည်လူသားတို့ကိုဖျားသခင်ရယူပြီးနောက်၎င်းတို့ကိုဖျားသခင်ကပြီးပြည့်စုံစေပြီးသောအခါလက်တွေ့ကြသောဖျားသခင်၏ဖော်ထုတ်ပြသမှုက၎င်းတို့ကိုသိမ့်ပိုက်သွားသည်လက်တွေ့ကြသော ဖျားသခင်၏နှုတ်ကပတ်တော်များက၎င်းတို့ကိုပြောင်းလဲစေပြီး၎င်းတို့အထဲတွင်ကိုရောဤအသက်ကိုပေးသည်ကိုရောဤဖြစ်ခြင်းနှင့်ကိုရောသည်လူသားဆန်စွာဖြစ်စေသို့မဟုတ်ဖျားသခင်အနေဖြင့်ဖြစ်စေ၎င်းတို့ကိုပြည့်စုံစွာဖြည့်ပေးသည် ကိုယ်တော်၏နှုတ်ကပတ်တော်တို့၏အနှစ်သာရဖြင့်၎င်းတို့ကိုပြည့်စေပြီးလူသားတို့ကိုကိုယ်တော်၏နှုတ်ကပတ်တော်အားအသက်ရှင်နေထိုင်သွားစေသည်ဖျားသခင်သည်လူသားတို့ကိုရယူသည့်အခါလူသားတို့၏ချို့တဲ့မှုများကိုဆုံးမပြုပြင်ဖို့ယံ၎င်းတို့၏ပုံကန့်တတ်သော စိတ်တော်ရာကိုပေါ်ထုတ်ရန်နှင့်တရားစီရင်ဖို့ယံအဓိကအားဖြင့်လက်တွေ့ကြသောဖျားသခင်၏နှုတ်ကပတ်တော်များနှင့်ဖွင့်ဆိုချက်များကိုကိုယ်တော်အသုံးပြုပါသည်ရှင်းတို့ပြုခြင်းဖြင့်သူတို့လိုအပ်သည်များကိုရရှိစေပြီးဖျားသခင်သည်လူသားတို့အကြားတွင် ကြွလာကြောင်းပြတပါသည်အရေးအကြီးဆုံးမှာလက်တွေ့ကြသောဖျားသခင်၏ပြီးမြောက်သောအလုပ်မှာစာရန်၏လွှမ်းမိုးမှုမှလူအယောက်စီတိုင်းကိုကယ်တင်ခြင်းဖြစ်ပြီး၎င်းတို့ကိုညှဉ်းညူသောနယ်မြေမှအဝေးသို့ခေါ်ဆောင်၍ဖောက်ပြန်တတ်သောစိတ်တော်ဓာတ်တို့ကို လွင့်ပြေစေခြင်းဖြစ်သည်လက်တွေ့ကြသောဖျားသခင်၏ရယူခြင်းခံရမှု၏အလေးနက်ဆုံးသောအရေးပါမှုသည်လက်တွေ့ကြသောဖျားသခင်ကိုစံပြအဖြစ်နမူနာအဖြစ်ယူနိုင်၍ပုံမှန်လူတစ်ပါးဝါနှင့်နေထိုင်နိုင်ခြင်းဖြစ်သည်နှုတ်ကပတ်တော်များနှင့် လက်တွေ့ကြသောဖျားသခင်၏လိုအပ်ချက်များအတိုင်းလက်တွေ့ကျင့်ကြံနေထိုင်ပြီးသွေဖယ်ခြင်းထွက်ခွာခြင်းအနည်းငယ်များမရှိဘဲကိုရောပြောသည်များကိုလက်တွေ့ကျင့်ကြံခြင်းနှင့်ကိုရောတောင်းဆိုသည်များကိုရယူအောင်နိုင်ခြင်းဖြစ်သည်ဤနည်းအားဖြင့်သင်သည် ဖျားသခင်၏ရယူခြင်းခံရပါလိမ့်မည်။သင်သည်ဖျားသခင်၏ရယူခြင်းကိုခံရသောအခါ၊တန်ရှင်းသောဝိညာဉ်တော်၏အလုပ်ကိုသာသင်ပိုင်ဆိုင်ရုံမျှမကတော့ပါ။အဓိကအားဖြင့်လက်တွေ့ကြသောဖျားသခင်၏လိုအပ်ချက်များအတိုင်းသင်နေထိုင်နိုင်ပါလိမ့်မည်။ ဝိညာဉ်တော်၏အလုရှိယုံများဖြင့်တင့်တွင်
อัตตาชีวิหูมสูรุวาอดีกาจาโดอัจฉมาพยาธิคิงกาเต็งกูยาอยู่ในเจนชีมชีเนตัสไซดีและด้วยจาโดพยาธิคิงอีเต็งเนปัตตโดลุอัจฉมยาอัตัยลุสาวมูชีมชีพิตีอีอัจฉมยามาและด้วยจาโด พยาธิคิงอีลูซาดีชีอโลอีอจีเมียทรงโดอเดเปเมียเป็นผิดบาดีสิมันซวาอมันตะเกลูซาดีรวนปอทอนเจนเนเทียนชาบีอัตตะชีกาลูดารูเมตุยไนเจนเพียงลูซาดีเรรวนวิญญาณโดอีอโลกูอีกันอมันลุซองเจนอาเพียง ลูมยากูลูซาดีเรนายสันมูนาอพเชลูซองเจียพิงลูอุสุตสุกูพยาธิคิงยาอยู่ดีหูเปียวยุยยาดีลูซาดีเรดูพยาธิคิงยาวสีลาเจนดีอดีกาอาพิงพยาธิคิงอีอแมนตะเกลูซองมูมยากูลูดารูตุ่ยเมียนไนเซียน ปงปันตระหนักสิ่งที่ผู้นิยมดูกูลูซาดีเรนายอาการเทปโอซิยันพิบีกูรู้กูลูดามยามีจุยกันเนี่ยที่กันกันกูเปียนพิบีอินีอาพิ่งกูรู้กับพิบีส่งเอาลูกเบจิ้งขยันดูแลกันดูดีกูรู้เนี่ยด่านนี้ยุ่ยแล้วกันดูดี กูรออาเพียงยาอยู่เจนขยะกะกูรอหนึ่งลงด้านนี้ยี่นายบาลเลยมีอากาศเย็นพยาธิคันดีต้องเก็บบงดวงตาสกับพี่บ้ากะมีจีบอดูอามันเกจจ้าลาเจมสีเกบ้ากะพยาธิคันกูลูมยาตีเจงะมาด้านนายเบสีบาลเลยมี ตัวดีอันนี้ไม่ต้องตีอุริกูตาต้องพิวย์พยาธิคันอีลูกสาวจำยากูฮอบยอหนึ่งบาลเลยมีและด้วยเพียพยาธิคันอีนกบัตโตมยาชิมีมหอบีอดีกาอาเพียพยาธิคันใช้อยู่เอาหนึ่งที่ตัวมยาด้วยสัมผัสเพียนโมนาเพียลูกสาวยัน พยาธิคิงมีจีบอดูจ้าลางเกจิมพิธีอินียาพิณดาพยาธิคิงกูลูดารูอีกันอัมมันตีลานัยดีพยาธิคิงกูโจทีนัยบีกูรูกูเมียนัยดีทุกข์ขามาดาพยาธิคิงดีตุรูกูเสมันซวา下世奥乃拉巴地。